ပွဲစဉ်15တောက်ကြံနေရဲ့ပွဲစဉ်ဖြစ်ကားတော့ရန်နာဘုံတင်းနဲ့ရခိုင်ယူနိုက်တက်တင်းတို့ဟာကြာခင်အချိန်တွေမှာပဲရန်ကုန်မြို့ WUSC အကားသားဝင်းမှာစတင်ရှင်ပြိုင်တော့မှာဖြစ်ပါတယ်။ကိုယ်စုံတော့ပွဲကိုစတင်ရှင်ပြိုင်ပြီလဲဖြစ်တယ်မြတ်။လိုင်းဘူဘူးရှူမာပြီးတာပြီ။ချက်တားရတယ်။လက်ကန်လာတယ်။ဒီတမိုးအေရကမူထားတယ်ခေါင်းတိုက်ထားပြီ။တန်နိုင်မြောက်ပြီးတာတယ်။ကျူပီလာဘီအေးကြဲမှာအမှတ်ပြင်ရရှိလာတဲ့ခွင့်ရမျိုးကိုထွန်းတင်မော်ရီကိုပြပိုးချိုးပန်းခဲ့ရတယ်ဖြစ်ပါနဲ့ဖန်လာရယ်မိသွားခဲ့တယ်နော်ကျော်ဦးချိုးသားနေတယ်အော်သူလက်ကန်လာတယ်ဂိမ်းထက်စောကြောက်လှေလာတယ်ဒီရတော့မာပီလာဘီခန်တွေကရှင်းလာတယ်တကန်လာတယ်ပိတ်ပြီးစောစောနိုင်ပေဂျီနဲ့ပိတ်အားနေတင်ရင်မင်းပြေးဝင်ပိတ်သွင်းမှုချိုးပန်းခဲ့ရတယ်ဖြစ်ပါနဲ့ဒါပေမဲ့တင်ရင်မင်းကလူချုံနေခဲ့တယ်ဗျာတိုင်းဘူဘူရှုမျောပြီးလာပြီတချာပြီးလာတယ်ဝင်းနိုင်စိုးအေးရထိတ်မှာရထားလက်ကန်လာပြီပြည်တယ်မောအေးရထဲမှာပြီးတာတွေခေါင်းလေးချပြီးတာတွေနောက်ချိန်တိုက်ထားပြီအလက်ဇန်းနာအေးရထဲမှာအပိုင်တိုက်ခွင့်ရခဲ့ရလည်းဖြစ်ပါနဲ့ဘူမောပြည့်ရှံအောင်လက်ဆောင်ပြပြီးတော့ကာဝယ်နိုင်ခဲ့ရလည်းဖြစ်တယ်မြတ်ကေဗင်ခေါင်းလေးရှင်းလာတယ်တိုင်းဘူဘူခေါင်းလေးချပြီးတာတွေဝင်းနိုင်စိုးရှင်းမနဲ့တားလာတယ်လက်ကန်လာတယ်တိုင်းဘူဘူနီကက်ပေဘူကောင်းခဲ့ရလည်းဖြစ်တယ်မြတ်ဝင်းနိုင်စိုးတပတ်လှည့်ပြီးတော့ကန်ချက်ကတော့ဘူပေါင်းနဲ့လွှဲခဲ့ရလည်းဖြစ်ပါတယ်ကျူတွေးတာလေအေးရဲဆွဲဝင်လာပြီကန်လာတယ်ဝင်လိုက်ဆိုရရှိလာတဲ့အခွင့်အရေးကိုဘယ်ဂျင်နဲ့ဆုံးသက်ဖို့ချိုးပန်းခဲ့ရတယ်ဖြစ်ပါတယ်ကန်ချက်ကခိုးလုံးမောနေတာဂျင်းနဲ့လိုက်ရတယ်ဗျာကန်နေပေးထားတယ်ထွက်ပိတ်ထားပြီဂိုးတယ်ခင်ဗျာတိုင်းဘူဘူပြီးဘူးမူကနေဝင်လိုက်ဆိုဂျာကနေဖြတ်ပြီးတော့ဘောလုံးလမ်းကြောင်းပြောင်းခဲ့ရတယ်ဖြစ်ပါတယ်ဘောလုံးထိရဆိုရင်ထိခဲ့ပေမဲ့ဝမဖန်လာရဘလူးမမတက်နိုင်ပေနဲ့ဦးဆောင်ကိုတော့ခွင့်ပြုလိုက်ရတယ်ဖြစ်တယ်ဗျာအောင်သူတို့ချက်ဆွဲတက်လာတဲ့အောင်သူပဲရှူတာပေးလာပြီအကာချက်တာလာတဲ့ကန်လာပြီဝင်သွားပဲပုတ်ထားတယ်မြတ်ထပ်ပေးလာတယ်နိုင်ဘူဘူလက်ကန်လာတဲ့ဂိုးတယ်ခင်ဗျာပထမကြိမ်ပြည်တယ်မော်မော်တော့တင်မော်တွေကိုပေးပို့ခဲ့ပြီးတော့ဒီကြိမ်မှာတော့နိုင်ဘူဘူဒိုင်ရိုက်ကန်သွင်းယူခဲ့ရတယ်ဖြစ်တယ်မြတ်ပုံမှာဖန်လာရဲလူမထက်နိုင်မင်းနဲ့နောက်ထပ်ဦးဆောင်ကိုခွင့်ပြုလိုက်ရတယ်ဖြစ်တယ်မြတ်အောင်သူနောက်ဘောနဲ့ပြတ်ထွေးလာတယ်နိုင်ဘူဘူရှူထွေးလာပြီနိုင်ဘူဘူပဲပြန်ထားတယ်လက်ကန်လာတယ်ခန်းစင်းနဲ့ထိတယ်အကာထက်ကန်နေအောင်သူဝင်းနိုင်ဆိုးတိုင်းဘူဘူအာကာရုရဲ့ထွဲဖက်ကနေကျန်တာဘုံအသင်းနောက်ထပ်ဦးဆောင်ကိုအတွက်ချိုးပန်းခဲ့ရလည်းဖြစ်ပါတယ်ခန်းစင်းနဲ့ဗန်လာရယ်ကာဝင်နိုင်ခဲ့ရလည်းဖြစ်တယ်မြအောင်သူအေရထိတ်မှရထားတယ်အောင်သူပဲအေရဲဆွဲဝင်နေတပူပီးလာပြီဂိုးတယ်ခင်ဗျာအောင်သူရဲ့ပေပိုးမှုကနေဘုံမှာဗန်လာရယ်ဖန်တာမသိတက်ခဲ့တာကြောင့်မလို့ဝင်းနိုင်ဆိုးခုလိုမျိုးပဲအနီးကပိတ်သွင်းပြီးတော့နောက်ထပ်ဦးဆောင်ကိုယ်ကိုသွင်းပေးသွားကြရလဲဖြစ်ပါတယ်ဟိတ်တဆောနောက်နဲ့ပြန်ပြီးအပေးလုပ်ထားတယ်ဣရတော့ဖြတ်ဖို့ပြီးတော့ပြီးကောင်းတိုက်ထားတယ်ဂိုးတယ်ခင်ဗျာဦးဆိုရင်တော့ရခိုင်ယူနိုက်တက်သင်ချေပါကိုရရှိခဲ့ပြီလဲဖြစ်ပါတယ်ဒီညင်မင်းသုံးသက်ကောင်းတိုက်ချက်ကတော့တော်လေးကောင်းမွန်တယ်လို့ဆိုရမယ်ခင်ဗျာရင်ရောင်နှင်းရထားသေးတယ်ပြီးတော့ပြီဝင်းနိုင်ဆိုးတကယ်ဦးအဲ့တော့ကောင်းတဲ့ခိုက်တက်နေလို့ပဲဆိုရမယ်မြခံစစ်ပေါ်ရသလိုဘုသမတီချာမှန်အတားနိုင်တဲ့အနေထားနောက်တက်ခံစစ်ကစားသမားတယောက်ရဲ့အမားအဲ့ဒီကနေဝင်းနိုင်ဆိုးခွင့်ရခဲ့တာလည်းဖြစ်ပါတယ်သုံးသက်ခဲ့တဲ့ဝင်းနိုင်ဆိုးရဲ့ကန်ချက်ကလည်းဂိုးလုံးပေါ်နေတာကျင်နေလိုက်ရတယ်လည်းဖြစ်တယ်မြအောင်သူပဲတခြားရထားတဲ့ရှုပ်ပြီးတော့ပြီဝင်းနိုင်ဆိုးပိတ်ထားတယ်ဘုမဖန်လာရဲအကောင်းဆုံးပုံစံနဲ့ကိုကာဝင်နိုင်ခဲ့တာလည်းဖြစ်တယ်မြ။အောင်သူပြီးတော့ကောင်းတယ်မြ။အကာရှုပ်ချပြီးတော့ရန်နာဘုံအသင်းနဲ့ရခိုင်နယ်အသင်းတို့ပွဲစဉ်ဖွဲ့ပြီးမှရန်နာဘုံအသင်းက၃ဂိုးတကူနဲ့အနိုင်ရရှိသောကြောင့်ထင်ပါရင်ကျွန်တော်တို့ရဲ့တင်ဆက်နေမှုကိုဒီမှာရှင်းလာလိုက်ပါတယ်။